အဲဒါတော့အမျိုးသမီးပေါ့ဟုတ်ကဲ့ပါကျွန်တော်တို့ကဟို2000ခုနှစ်တည်းကအတူတူနေလာကြတာယနေ့အချိန်ထိပဲပေါ့သူ့ဘယ်အမားလို့ငါခြေတော့ပြက်ပြီနေလုံးမကျွေးနိုင်တော့ဟိုနေ့ပြစ်ပါလာတော့ပြန်အောင်သူလည်းဖိမင်မရှိတော့ကိုလည်းဖိမင်မရှိတော့အဲ့ဒီခြေတော့ပြက်တဲ့ဟွာပါမရငိုတော့ပေါ့စိတ်ဓာတ်ရန်ကြပါပြီလေဟိုဒီဘယ်လိုလုပ်စားရမလဲပေါ့သူပြောတယ်အမားခြေတော့တစ်ဖက်စစ်သေးတယ်ကျင်တော့မငတ်အောင်စားပြေးမယ်ဒါပေမဲ့ကျွန်တော်ခုနကပိုင်းမောင်းလို့မရတော့ဆိုတော့အဲ့ဒီဒီခြေတော့ကြီးကရှောင်းနေတော့တားယူရအောင်ကို့ခြေတော့ကိုမနိုင်စီဘိုးလူနေတဲ့အချိန်မှာတော့ကိုတို့လှူတဲ့၃သိန်းဆိုတာလေဘယ်တော့မှတော့မဟုတ်ပါဘူးသူတို့မလားဒါပေမဲ့သူ့တက်တော့တအားပေါ့နော်အဲ့တော့လူပေးတဲ့လူတွေကိုလည်းကျေစုတင်တယ်မင်းကျတို့ကိုလူထားခဲ့တဲ့လူပေးခဲ့တဲ့လူတွေလည်းကျေစုတင်နောက်လာလက်တန့်လူကြမဲ့လူတွေကိုလည်းဖိတ်ခေါ်ပါတယ်ကျူတင်ပြီးတော့ကျေစုတင်ပါတယ မေရိုးပေးတဲ့နာမည်ကတော့ဒေါ်တီရာဝင်းပေါ့ဟုတ်ကဲ့ခုလက်ရှိနေတဲ့အနေအထားနဲ့ပတ်ဝန်းကျင်ကခေါ်တာတော့ပက်တီလို့ပဲခေါ်ကြတယ်ပက်တီလို့ခေါ်ဟုတ်ကဲ့အဲဒါတော့အမျိုးသမီးပေါ့ကျွန်တော်တို့ကဟို2000ခုနှစ်တည်းကအတူတူနေလာကြတာယနေ့အချိန်ထိပဲပေါ့အမျိုးသမီးနာမည်ပြောပြပါအောင်အမျိုးသမီးနာမည်ကတော့မအေးမူ22လို့ပြောအဲ2022ခုမှာခြေတော့ပြရတာပေါ့လာပါဘာပြည်လားစီကြိုစီကြိုကနေခြီမအနာမှာအနာလေးပေါ့တိတိလေးအဲ့ဒီကနေကျွန်တော်ကဒီရက်ွက်ထဲမှာရေလိုက်ပို့တဲ့အခါကျတော့ဟိုဒီတို့အေးကိုအေးကြီးနေလို့အလုံးလိုက်လိုက်ချရတာမို့တိမ်တလုံးပို့ရတော့ရက်ွက်ထဲမှာသူတို့အိမ်ပြင်တာတို့ပေါ့ဆိုင်ပြင်တာတို့ပေါ့လို့ရှိတော့ဝရိဖြတ်တဲ့အနံ့နေဝရိစော်တဲ့အနံ့နေရှူမိတာပေါ့နော်ရေပို့နေစောင်းတော့နောက်ပြန်လာတော့လေဒီမှာရက်ွက်တွေကချက်ပြုတ်အညော်နိုင်နေကိုကလည်းမနဲ့ဆိုရင်ကျွန်တော်7နာရီဆိုရင်အလုတ်ဆလောက်ရပြီမနဲ့7နာရီလောက်နေကြီး12နာရီဆိုရင်ဓမစနာနေကြီး10နာရီပြန်ထွက်အညံ့နေ4နာရီပြီးပြီး5နာရီပြီးပြီးဆိုတော့တနေကုန်ပြင်ပန်းနေပြန်လာအညော်လည်းမရှောင်နိုင်တော့ဘောအာခရင်ဘောမှာဖလက်အဲ့မှာအညော်တွေမိပြီးတော့ခြေရောက်ကဟိုပိုးဝင်သွားတာဗောပိုးအ2022ကပြတ်တာဆက်နေလာပါဟုတ်ကဲ့ဟုတ်ကဲ့ဒါဟိုကျွန်တော်ခြေတော့ပြက်ပြီးပြန်လာတော့ဟိုအနာချုပ်ရိုးအနာကျက်သွားတော့ကျွန်တော်လှုပ်သေးတယ်၄က6လ8လတော့လှုပ်သေးတယ်ဗောလှုပ်ရင်းနဲ့ဘယ်လိုဖြစ်လဲဆိုတော့ဒီခု2024ဟိုကျမ်းမာကြီးကြီးကြီးမားမားဖြစ်သွားတာတရက်နေ့ပါတယ်လာပိုင်းတရက်နေ့ပါကျွန်တော်စိတ်ုံတက်ရတယ်အဘဖြစ်လဲဆိုတော့ခန္ဓာကိုယ်တစ်ခုလုံးယောင်လာမျက်လုံးတွေပါဖောင်းအပ်ပြီးယောင်လာဖို့လို့မရတော့အရက်ွက်တဲ့ဆေးကန်းကိုလိုက်ပြတော့ဆရာဆေးုံသွားလာ ấy တဲ့ဆိုတော့လည်းကျွန်တော်အဲဆေးုံတတ်တက်လိုက်တာဆေးုံတက်တော့ဆေးုံမှာအကုန်စစ်တာပေါ့ UIDI ဆိုတော့အဲ ECG ရိုက်တော့လည်းမပေါ်ဘူးဒီ၅ရက်မြောက်နေမှာတော့ဒီချီဒီလက်တွေပါတွေဖောင်းတာတွေကပျောက်သွားပြီဒါဒီချီတော့ကြီးကြီးပြီးတော့အဲ့လိုဖြစ်နေတာမပြောက်ဘူးခုချိန်ကြီးလဲတာမပြောက်တာပေါ့နော်အဲ့ဒီခြေတော့ဖြတ်တယ်ဟွာပါအမရငိုတော့ပေါ့စိတ်ဓာတ်ရန်ကြပါပြီလေဟိုဒီဘယ်လိုလုပ်စားရမလဲပေါ့သူပြောတယ်အမခြေတော့တစ်ဖက်စစ်သေးတယ်ကျင်တော့မငတ်အောင်စားပြေးမယ်ဘာအော်ရောက်ကြပဲတို့နောက်တို့မှဆိုင်ကယ်နဲ့စစ်တယ်လုပ်ငန်းနဲ့စစ်တယ်ပြောင်းလိုက်တာဆိုင်ကယ်ဟာဟိုအဲ့ဒါဂီယာထိုးတာခြေတော့နဲ့ပဲလေဟုတ်ကဲ့ဒါပေမဲ့ကျွန်တော်အဲ့ဆိုင်ကယ်ကိုဘက်ဂီယာလက်နဲ့ထိုးတဲ့ဟာကျွန်တော်ပြောင်းတက်တာတက်တာကျွန်တော်ဆိုင်ကယ်ဒီခြေတော့ကဂီယာထိုးရမှာဆိုတော့ဒီဘက်ကိုဂီယာပြောင်းတက်တာဒါပေမဲ့ခြေတော့ဂီယာကိုလက်ဂီယာပြောင်းတာလက်ဂီအဲခြေတော့ဂီယာကိုလက်ဂီယာပြောင်းတာအဲ့ဒါနဲ့ကျွန်တော်မောင်းတာပဲဒါပေမဲ့ကျွန်တော်ခုနောက်ပိုင်းမောင်းလို့မရတော့ဆိုတော့အဲ့ဒီကောဒီခြေတော့ကြီးကရှောင်းနေတော့တားယူရအောင်ကို့ခြေတော့ကိုမနိုင်ဒါနဲ့နေနေတော့ညော့နေ
ဆိုဒီခုချဲမှာနေတာဘယ်လောက်ကြာပါလဲ။နှစ်နှစ်ချဲဝါစင်းနေရပဲပေါ့။ဟုတ်ကဲ့ပါ။အခုချဲနဲ့ကရင်ပေါ်နဲ့ပဲ။ဟုတ်ကဲ့ပါဟုတ်ကဲ့ပါ။အရင်တော့မှဟိုပြောမယ်ဆိုဒီချဲတွေပါလေပြက်နေအောက်စင်းပြီးကိုယ့်ကိုပြင်ပေးလို့ရသေးတယ်။အဲ့လိုပေါ့ဟိုဟိုခုံလေးနဲ့အားပြူပြီးတော့ဒီဒူးလေးထောက်ထောက်ပြီးတော့ထလို့ရသေးတယ်။အခုကဒီခြေတော့ကလေးနေတော့ကိုခြေတော့ကိုမမနိုင်တော့အခြေထားတဲ့အချိန်လေးလည်းပါတာပေါ့။လေးငါရတော့ခုခုံပြီးတော့ပြန်မနေတာ။သူ့ပြောအမားလို့ငါခြေတော့ပြက်ပြီးနေလုံကျွေးနေတော့ကိုလေးဖြစ်ပါလားလို့မပြောင်းသူလည်းဖိမင်မရှိတော့ကိုလည်းဖိမင်မရှိတော့ဒါသူ့မောင်နေညီမတွေကလည်းပြတ်မခေါ်ဘူးမခေါ်ဘူးဆိုတာသူတို့မောက်ကိုဘလို့ပိဆက်ခဲ့တာရှာကျွေးခဲ့တာသူတို့သိတယ်လေအခုကိုကြီးခြေကြောက်ပြတ်ပြီးမှပြန်ခေါ်ရသူမရှိရင်ရောသေးတာကြပြီကျွန်တော်ရင်ကညီကောင်တော့အကုန်လို့မရအလင်းပြတ်ကျဲဆိုပြီးတော့တီထောင်ဒါတော့၄၅လလောက်ဖြစ်ပြီပေါ့နော်၄၅လလောက်ထဲမှာဟိုဇရူကဒီ LGBT အကုန်လုံးဘောင်းဝင်အောင်ပေါ့အကုန်လုံးဒီဟိုနာမကျန်းဖြစ်တဲ့လူတွေအသက်ကြီးတဲ့လူတွေနာမကျန်းဖြစ်တဲ့လူတွေပို့ပြီးတော့လေကိုရဦးစားပေးတာပေါ့နော်အဲ့တော့ LGBT ရဲ့ B ရဲ့ T ရဲ့အကုန်လုံးပေါ့နော်ဘောင်းမစီမထားပဲနဲ့လေတချို့တော့ဟိုဖွဲ့တယ်ဇရူဟိုတက်ကြီးမှုဇော်ဝဲလို့တုံးသွားဆိုလို့ရှင်အလားဖန်ဒီရှင်များဆိုပြီးတော့ပဲကိုတို့အဲ့လိုမျိုးဥစ္စာဖြစ်ခဲ့တာပေါ့နော်ဒါလည်းသူတို့တတ်မှတ်တဲ့အတိုင်းသွားရတာဆိုတော့လေကျွန်တော်တို့ဒီအလင်းပြော့ကျဲရတော့ဟိုနေစီမထားပါဘူးเนาะ LGBT အကုန်လုံးလူတွေအဲ့တော့ပြီးခဲ့တဲ့လတွေတုန်းကကျတော့ကျွန်တော်တို့ကဘာလို့လူရလဲဆိုတော့ဟိုဥစ္စာတွေကိုလူတယ်လေမိတ်ကပ်ဆရာတွေလူတယ်နတ်ကတော်တွေလူတယ်เนาะဟိုနဘရအဲ့ဟိုနဲ့ယုံသမားတွေနဘရဒီဟိုနဲ့မင်္ဂလာဆောင်နဲ့ပတ်သက်တဲ့အစည်းအကွင်ထိုးတဲ့လူစပင်းချုပ်တဲ့လူတွေပေါ့နော်အမျိုးစုံပါတယ်ပေါ့နော်ဒီဟိုပန်းသမားတွေလည်းပါတယ်ပေါ့ဒါပေမဲ့ဟိုဟာကိုကျတော့ဒီ lesbian ပေါ့နော် l ကိုကျတော့ကျတို့ကဒီတလလေးမှာလှူကျင်နေဆိုပြီးတော့လိုက်ရှာကြတဲ့အချိန်မှာကိုကဒီဒါကြီးကိုစိတ်ထဲမှာသွားတွေးလိုက်တာလေတော့ तू ကဟိုဟာကြီးနဲ့ဟိုအမြဲတမ်းရေတန့်ဟိုဟာကြီးနဲ့ပို့နေပြီးတော့လေကိုရဲ့ message ရှိမှလည်းမဲ့ तू ကဟိုဟာဖြစ်နေစဉ်းစားမမှားကြီးရနေပြီးတော့ပဲနောက်တစ်ခေါက်တွေးလိုက်တော့ကျွန်တော်မပတီးနဲ့တွေးလိုက်တယ်ပေါ့နော်ဆိုတော့အဲ့ဒါကိုကိုကသတိရလိုက်တာပေါ့သတိရလိုက်ပြီးတော့မှအတူတူကြီးကိုဘယ်နေမှာနေလဲဆိုပြီးတော့လိုက်ရှာတာအဲ့မှာဟိုဟာဖြစ်တဲ့အဲ့နာမှာနေတဲ့ပရိုက်တာအများတန်းလုတ်တယ်လေမခိုင်ဆိုတာမခိုင်ဆိုတာရှိတယ်အဲ့မခိုင်နဲ့မေးပြီးတော့မှမနေ့ကရောက်လာပြီးတော့မှလှုပ်ဖြစ်သွားတာပေါ့နော်အဲ့တော့တွေးလိုက်တဲ့အခြေအနေကိုလည်းကြည့်လိုက်တဲ့အချိန်မှာလည်းတော်တော်လေးဥစ္စာဖြစ်သွားအော်ငါတို့လှူပါကျိုးနှက်လိုက်တာဆိုတယ်လေပီတိလည်းဖြစ်ရတယ်လေတကယ်လိုအပ်နေတဲ့အချိန်မှာရောက်လာဆိုတော့လေနော်အဲ့ဒါကြောင့်ဟိုတယောက်ကိုလှူရမယ်ဆိုလို့ရှိရင်ကျွန်တော်ကအများကြီးစုပြီးတော့ information ရှာတယ်ရှာပြီးလို့ရှိရင်ဘသူကိုထိုက်တန်လဲဒီလားအတွက်ဆိုဘသူကိုအရင်ဦးစားပေးတင်တယ်လဲဆိုလေ့လာပြီးတဲ့အခါမှာမနေ့ကျွန်တော်တို့ကိုယ်တိုင်လာပြီးလို့ချက်လိုက်ခါမှာစိတ်အရင်ထိခိုက်သွားတယ်ကျွန်တော်တို့ကမကကွန်ကြီးခြင်းတယ်အခုလိုမျိုးမီဒီယာနဲ့တကွာသူပြောပြရတာလဲကျွန်တော်တို့ထက်ပြီးတော့စေတနာထားမဲ့စေတနာရှင်တို့မျှော်လင့်ပြီးတော့စီစဉ်ပေးတာကျွန်တော်ကလည်းအခုချိန်မှာအရန်ကြက်တီးနေကြပါတယ်မချူပါဒါပေမဲ့ကျွန်တော်ကဒီလိုချိန်မှာငါတို့ဒီသူချက်ကိုချက်အချိန်မှာငါတို့တော့ရားတက်လောက်ပြီးတော့ရအောင်ကုသိုလ်ယူမယ်ဆိုရပေါ့နော်ဘယ်လိုခေါ်မလဲ။တန်ကြရကနေတဲ့တင်ကဟောဒုတိယ live ကဟိုမိတ်ဆွေတွေလို့ပေါ့နော်မိသားစုဝင်တွေဆိုတော့အဲ့အချင်းချင်းတို့ကပြန်ပြီးတော့အတိုင်မြင်ရတော့နောက်ဒီဘောစေတနာရှင်လေးတွေရှိတယ်ကျွန်တော်တို့အုပ်စုလေးတွေမှာကြီးမဖလဲမိမရှာရတဲ့မှာဆိုတော့ဒီတလောက်တယောက်ကိုတပေါင်းတပေါင်းလေးစုစုပြီးတော့ live လူကြတဲ့သဘောပဲခုကဟောဒီ lesbian တပေါင်းမဲ့လက်ခံတာကျွန်တော်တို့ကဘာသူ့မှာအလှူမခံဘူးစေတနာရှိမှလာလူအဲ့ဒီပုံမှာမှကျွန်တော်ပြန်ပြီးတော့တလောက်ခွဲပြီးတော့ live ပြီးတော့ဟိုမမ်ပီကျော်ကတော့inside outside car side ပေါ့အကုန်လုံးနဲ့ဆက်ကျွန်တော်တို့ကတော့ information လေးရှာပေါ့ဘယ်နေရာမှာတော့ဘသူကအခုအများကြီးတွေပြန်ပြီးတော့တွေ့ရတယ်နောက်လာဒီမှာလည်းဆက်ပြီးမြင်ရမှာပါဆရာဘာဖြစ်လို့ဆိုတော့ကျွန်တော်တို့တွေကဒါဟိုနိဗ္ဗာန်ဇော်လို့လှုံ့ဆော်ပေးတာပေါ့ကျွန်တော်တို့ကအဖွဲ့ရဲ့ဂျီဘဇက်ကဟိုဘာမှနိုင်ငံရေးတွေဘာသာရေးတွေလူမျိုးရေးတွေဘာခုမှမရှိဘူးကျွန်တော်တို့က LGBT ဖြစ်ဖို့ပဲအရေးကြီးတယ်ဘသူကသူဘာပဲလှုပ်ရှားလှုပ်ရှားကျွန်တော်တို့ကိုညီမယ်ပေါ့နိုင်တယ်လားအဲ့လိုလေးပါပဲဆရာမမကျော်ရူတော့ပီတိအဖြစ်စွာနဲ့ပေါ့နော်ယင်းနေကနေပြီးတော့လှူကွင်းရခဲ့ပါပြီအကယ်၍နောက်တအလှူရှင်နေလဲဒီအင်တာဗျူးလေးနဲ့ပေါ့နော်ဒီအလှူလေးကိုတွေ့တဲ့အခါမှာလဲပဲတော့တရားပတ်ပြီးတော့လှူကြမယ်ဆိုရင်လဲမမကျော်ကနေပြီးတော့ဒါထက်တဲ့တန်ဖိတ်ခေါ်ပါတယ်တော့တကယ်ပဲလူဝတ်တဲ့လူတွေကူနေကြတာဆိုတော့လေတကယ်ပဲဟိုဟာဖြစ်ပြီးတော့စီးပိုးလူနေတဲ့အချိန်မှာတော့ကိုတို့လှူတဲ့၃သိန်းဆိုတာကလေဘလောက်မှတော့မဟုတ်ပါဘူးသူတို့မလားဒါပေမဲ့သူ့အတွက်တော့တအားပေါ့နော်အဲ့တော့လှူပေးတဲ့လူတွေကိုလဲကျေးဇူးတင်တယ်မမကျော်တို့လှူထားခဲ့တဲ့လှူပေးခဲ့တဲ့လူတွေလည်းကျေးဇူးတင်နောက်လာလက်တန့်လှူကြမဲ့လူတွေကိုလည်းဖိတ်ခေါ်ပါတယ်ကြိုတင်ပြီးကျေးဇူးတင်ပါတယ်လို့မမကျော်က
เนาะဖိတ်ခေါ်ရင်းနဲ့ကျေးဇူးတင်စကားလေးကြွတင်ပြောပါရစေ။